ပြည်သက်တဲ့အားလုံးပဲမင်္ဂလာပါခင်ဗျာအဒီနေ့တော့ဟောလိဝုဒ်စကားတကားမှာပါဝင်သရုပ်ဆောင်ဝင်ရခဲ့တဲ့မြန်မာမော်ဒယ်မင်းမြန်တို့ကအဲ့စကားတွေမှာပဲမြန်မာစကားပြောဝင်ရခဲ့တဲ့အကြောင်းလေးကိုတင်ဆက်ပေးကြပါမယ်ဒီအကြောင်းအရာလေးကလက်လုံးမှာတော့ Facebook ပေါ်မှာရေးပန်းစာနဲ့အကြောင်းအရာလေးပေါ့အမင်းမြန်တို့ကအိမက်ဆိုတာတင်းဆိုပြိုင်ပွဲကနေအမှုပညာလောကတွေဝင်ရောက်လာခဲ့သူတယောက်ဖြစ်ပါတယ်မြန်မာနိုင်ငံသားမကပဲနိုင်ငံတကာမှာလည်း modeling အလုပ်ကိုအောင်မြင်စွာလုပ်ကိုင်နေတဲ့သူတယောက်ပါအတူမက2018ခုနှစ်ဩဂုတ်လအတွင်းကဟောလိဝုဒ်ကရခုမဲ့ဇာတ်ကားကဖြစ်တဲ့ Invisible အတွက်သရုပ်ဆောင်ရေးပွဲ audition ဝင်လျှောက်ခဲ့ပြီးလူရေးပွဲမှာရွေးချယ်ခံခဲ့ရပါတယ်။ရွေးချယ်ခံခဲ့ရပြီးအဲ့ဒီဇာတ်ကားမှာသူမကပါဝင်သရုပ်ဆောင်ဝင်ရခဲ့တာပေါ့နော်။အဲ့ဒီသရုပ်ဆောင်ရေးပွဲဝင်လျှောက်ဖြစ်ခဲ့ပုံနဲ့ပတ်သက်ပြီးတော့လည်းစန်ဒီမီဒီယာနဲ့ interview မှာသူမဖြေကြားခဲ့တာတွေကိုကျွန်တော်တို့ပြန်ကြည့်လိုက်အောင်ဗျာ။ပေါ့နော်ဒီ audition နေနဲ့ဒီ video ရိုက်ရတဲ့အစမ်းနေပေါ့နော်ရိုက်ပြီးတော့မှဒီ September လောက်အောက်တိုဘာလောက်ကမှာ sorry August လောက်ကမှာသူတို့ကနေပြီးတော့ announce လုပ်တဲ့ okay you are selected ပေါ့နော်အဲ့အတွက်ဒီ Bangkok မှာမြန်မာ September လောက်တလလုံးသွားပြီးတော့ရိုက်ကူးရေးလုပ်ရပါတယ်ဒါမဲ့ဂျာထဲမှာတော့ခဏပြန်လာရင်မြန်မာနိုင်ငံမှာအလုပ်တွေရှိရခွင့်ယူပြီးတော့ခဏတော့ပြန်လာဖြစ်တယ်ပေါ့နော်အဲ့အချိန်ကျမှပဲတော်တော်များများပြည်သက်တည်းကတည်တာပါရှင်ဟုတ်ရောက်တဲ့အချိန်ကတော့မြန်မာကတော့တိုက်ဆိုင်သွားတာပေါ့နော်ဒီ audition ရှိအောင်တော့မသိပါဘူးမြန်မာကိုဒီ audition ရှိတဲ့အကြောင်းမြန်မာရဲ့ပြည်သက်တယောက်ကနေပြီးတော့ Facebook ကနေပြောတာပါအဲ့အတွက်မြန်မာကလည်း okay try my luck ဆိုရဲတော့ပဲပေါ့နော်ဒီတိုင်းပဲသွားပြီးတော့ director နဲ့တွေ့တယ်တွေ့ပြီးတဲ့အချိန်မှာသူကနေပြီးတော့ okay အဆင်ပြေရဲ့ဒီ audition ဝင်ကြည့်ပေါ့နော်အဲ့လိုမျိုးပြောတာပါရှင်အမှန်တိုင်းပြောရရင်ပေါ့နော်မြန်မာပြင်ဆင်မှုကတော့ဘာမှမရှိပါဘူး audition အတွက်ကိုဘာမှမသိပဲနေပေါ့နော်ဒီတိုင်းပဲသွားလိုက်တာပါ program လည်းမြန်မာနိုင်ငံမှာရုပ်ရှင်နဲ့ video ရိုက်ပြီးတော့တင်ဆောင်လုပ်နေတယ်ဆိုတော့အခက်အခဲအများကြီးတော့မရှိခဲ့ပါဘူးဒါဒီရဆရာကြီးကြောင့်လည်းပါပါတယ်သူတို့ကျေးဇူးကြောင့်ပါဒီမှာတော့အခက်အခဲအများကြီးမရှိခဲ့ဘူးပေါ့နော်ဒီတကယ်လည်းရိုက်တဲ့အချိန်ကျတော့လေဟိုမှာကလည်းတော်တော်လေး director ကိုရင်ရအောင်ဒီမင်းသားကိုရင်ရအောင်သင်ပေးရင်သင်ကြားပေးရင်ကူညီပေးပါရရှင့်စီးလေးကတော့အရင်ဆက်ခဲတော့မပေါအောင်မင်းတို့ရဲ့ character အနေနဲ့ကတော့ဒါပေမဲ့ character နဲ့လည်းကွတိကွာကြတယ်လိုက်ဖက်တယ်ပြီးတော့အင်္ဂလိပ်လိုပြောတဲ့ agent တယောက်ကိုလိုချင်တယ်ဆိုတော့မင်းတို့နဲ့အစီအပြေလို့လည်း casting ပါသွားတယ်လို့ထင်ပါရရှင့်စစ်မျက်နှာတို့ technology နည်းပညာအဓိကစိုင်းရင်တည်ထားတဲ့ action ဇလန်းကောင်းလေးပါ